ปาร์ตี้ဝင်နေတဲ့ကျွန်မတို့ရရနေချိန်မှာအဲကျွန်မတို့ပါတီမှာတော့စံတန်ဘုံဝါရရှိပါတယ်ဒါကျန်ဝေးတာဖြစ်တဲ့အခါကျတော့ဒီစာအုပ်လေးလည်းကျွန်မတို့ဖြန့်ဝေးတာဖြစ်ပါတယ်ဒါဖြန့်ဝေးတာဖြစ်တဲ့အခါကျတော့ဒီစာအုပ်ကိုဒီစာအုပ်ကိုကျွန်မတို့အချင်းချင်းဖတ်ပြီးပါရှင့်တစ်ခါဖတ်ပြီးတာနဲ့မဟုတ်ဘဲနဲ့ဟိုမှာတစ်ခါတစ်ခါတော့တစ်ခါတစ်ခါတော့ဖတ်ပြီးတော့မှာတ
ဒီပရမိုးလုပ်ချင်တယ်ပေါ့နော်ခုပါတီအတွင်းမှာတရားနဲ့တရားလေးလေးစားစားနောက်ကိုကအရင်တွေ့အရင်လုပ်ဆက်တာတို့ပြီးလို့ရှိရင်ဘယ်ယာလူကဘာပဲဖြစ်ဖြစ်တာဝန်ကဘာပဲယူထားယူတာတရားနဲ့တရားလေးလေးစားစားနဲ့ချစ်ချစ်ခင်ခင်နဲ့တော့ဒါမျိုးလေးကိုကျွန်တော်တို့ပါတီတွင်မှာဒါရှိစေချင်ပါတယ်ချစ်
ဒီခံစားချက်ကိုအခက်အခဲကိုလည်းချက်သူခံစားနေရတယ်။နောက်အဲ့လိုပဲကျမတို့အားပေးပါလို့ရှိတယ်။ပြည်သူလူထုကလည်းတာဝန်ကျင်တာဖြစ်ပါတယ်။ကျမတို့နိုင်ငံရေးပါတီဆိုအနေအဆုံးတော့ကျမတို့ကရွေးကောက်ပွဲတွေဝင်ပြန်ပြီးအနေအဆုံးတော့လွှတ်တော်ရဲကိုကျမတို့သွားဖို့ရည်ရွယ်တယ်ပေါ့နော်။ဆိုလို့ရှိရင်ကျမတို့နိုင်ငံရေးလုပ်တယ်ဆိုတာကိုကျင်းစာနာခြင်းပါရှင့်။ကျမတို့နိုင်ငံရေးလုပ်တယ်ဆို